အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ TikTok ကကိုကြည့်ပြီးသားဗီဒီယိုတွေဘယ်လိုဖြစ်ရမလဲဆိုတဲ့အကြောင်းလေးကိုမျှဝေပေးမှာဖြစ်ပါတယ်ဗီဒီယိုလေးစခဲ့မှာကျွန်တော်ရဲ့ channel လေးကို like follow လေးလုပ်ပေးခဲ့ကြပါအောင်နော်မတရားရတာဝင်ထွက်လို့နေချစ်သူချင်းနဲ့ပြောနေနိုင်ပြီလားဘယ်လိုပဲဖြစ်ဖြစ်နေတာပြောနိုင်ရင်ငါတို့ချီမာတဲ့ဆူလာလို့တော့ရပါတယ်မြင်ပြောရတဲ့ဆုံးကချင်တတ်ပါတယ်ငါလေးဝေးကနေဆူတော့မင်းနဲ့အခုဆုံးကမှာတော့အချစ်ချတွင်ပြေရဲ့ကွာမမေလေးနဲ့မိခဲလုံးငါနဲ့ကြက်ခဲ့ပါပြီရှိရတဲ့တော့ငါကပါတဲ့ညမောင်လေးဖုန်းလို့မှအငယ်စိတ်နဲ့မျောတင်ချင်တယ်ဝေးဝါဒါပေမဲ့နေပြောရှင်ပါစေလို့မျက်စိကြောင့်မင်းချိန်ကမြင်ပြောတဲ့ညောတော့မခွဲမသွားဘူးဆိုပြီးကတိရဟာလေးတဲ့ဝင်ပါသွားခဲ့ပြီလားအိမ်မက်တွေလာတကယ်ပဲလာနာမလဲတော့ဘူးဒီလက်တွေကိုမင်းဆုံးဖြစ်ပေါ်လဲခုခဲ့တာလားတဲ့ချေရတွေကိုဒီရင်ပါထထွေးထူတဲ့ပြီလေရင်မြချမမေတ္တာရဲ့ခဲလေးပြီးဘဝမှာမင်းဘာပဲငါဘယ်လိုရှိစရမလဲဆိုတာတွေးမိတိုင်းနဲ့ရည်ဝဲလာတယ် Oh နင်ပြောနေတဲ့ဆုံးကချင်တတ်ပါတယ်ငါလေးဝေးကနေစူတော့မင်းနဲ့အခုဆုံးကမှာတော့အထီးချတွင်ပြေရဲ့ကွာမမေလေးနဲ့မိခဲလုံးငါနဲ့ကြက်ခဲ့ပါပြီရှိရတဲ့တော့ငါကပါတဲ့ညမောင်လေးဖုန်းလို့မှအငယ်စိတ်နဲ့မျောတင်ချင်တယ်ဝေးဝါဒါပေမဲ့နေပြောရှင်ပါစေလို့မျက်စိကြောင့်မင်းရန်ချစ်တဲ့ဆိုပေးမယ်လေငါမဟုတ်တဲ့ရင်ခွင့်နဲ့မမင်းပြောနေပြီငါရဲ့ချစ်